အားလုံးပဲမင်္ဂလာပါခုမှပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့အမားတို့တွေမိတ္တူမကူးခင်မှာစာရွက်လေးတွေအရင်ဦးဆုံးနေရာချပေးရတာပေါ့အဲ့ဒီစာရွက်လေးတွေနေရာချပေးတဲ့ဟာကိုဘန်လို့ခေါ်တယ်Copier ရဲ့ဘန်အဲ့ဒီဘန်လေးတွေက၄ဘန်ရှိတယ်ပထမဦးဆုံးဘန်ကိုအမားတို့ဖွင့်ပါမယ်ဒီမှာအဝိုင်းလေးရှိတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်ရင်ဒီထွက်လာပြီဖွင့်လိုက်မယ်ပထမဦးဆုံးအမားတို့ပထမဘန်မှာရိုး A4 ထောင်လိုက်ကိုနေရာချပါမယ် A4 ထောင်လိုက်ကိုနေရာချမယ်တောင်းလိုက်နေရာမချခင်မှာအမတို့ကဒီကနစ်လေးကိုအထိန်းလေးကိုတက်ပေးရမယ်အဲဆိုရင်ဒီမှာရှာပါမယ်ဒီမှာ A4 ထောင်လိုက်ပုံစံလေးတွေ့ပြီသူ့ရဲ့နင်းကြောင်းအတိုင်းပဲနင်းကြောင်းပြီးနာကအကွက်လေးတွေမှာအမတို့ကနေရာချပါမယ်မတ်တို့လေးထည့်လိုက်ရမယ်နော်အဖောက်လေးနဲ့ဆဲပြီးတော့တမလိုက်ရင်နော်ပြီးရင်စာရွက်လေးကိုနေရာချပါအောင်ဆက်ပါနဲ့စာရွက်လေးထည့်ပြီးသွားရင်ဒီမှာလေးကလစ်တစ်ခုရှိသေးတယ်နော်ဒီကလစ်ကိုလိုဘလိုမျိုးအရှိအနောက်ချိန်ညှိပေးလို့ရပါတယ်။သူ့ကိုချိန်ညှိတင်တယ်ဆိုဒီမှာကလစ်လေးကိုဒီလိုလေးဖိလိုက်မယ်နှစ်ခု။ဖိပြီးတော့အရှိအနောက်လိုဘလိုမျိုးဆွဲပြီးတော့စာရွက်နဲ့ကွက်တိတအောင်ချိန်ညှိပေးလို့ရပါတယ်။စာရွက်ထည့်ပြီးသွားပြီဆိုလို့ရှိရင်ဒီမှာဘိန်းတုံးလေးရှိတယ်။အဲ့ဒီဘိန်းတုံးလေးမှာအမတို့က A4 ထောင်လိုက်ထည့်တာလည်းတော့မလို့ ATR ထောင်လိုက်ဆိုတဲ့စာရွက်ပုံစံလေးကိုလှည့်ပြီးတော့ရွေးပေးပါမယ်။ဒီလိုထည့်ပေးရုံပဲနော်ဆိုပြီးမပေါ်လာပါသည် ADR ထောင်လိုက်ပုံစံလေးနော်ပြီးလို့ရှိရင်ဒီဘက်ဘေးနားမှာခလုတ်လေးတစ်ခုရှိပေးတယ်အဲ့ဒီခလုတ်လေးကအမတို့ကဒီမှာအောက်ကိုချနာပေးရမယ်နော်အောက်ကိုလိုလေးထိချပေးရမယ်ဒီလိုလေးချင်နေရမယ်နော်အဲ့ဒါမှာ A4 ထောင်လိုက်စာရွက်လေးထွက်လာမယ်ဟုတ်ပြီပြီးလို့ရှိရင်ပေးလိုက်ပါမယ်ဒုတိယဘန်လေးကိုဖွင့်ပါမယ်ဒုတိယဘန်မှာကြတော့အမတို့ကဒီကဲစာရွက်လေးကိုနေရာချမှာပေါ့နော်အဲဆိုရင်ကိုယ့်ရဲ့အထိန်းလေးကိုအနည်းဆုံးထည့်ပေးရမှာမယ်ဒီကဲကိုရှာမယ်ဒီမှာဒီကဲဆိုပြီးတော့ပြထားဒီကဲဆိုပြီးတော့မှတန်းလေးရှိတယ်အဲ့ဒီအပေါက်လေးထဲမှာအထိန်းလေးကိုထည့်ပါမယ်ညံစာရွက်လေးကိုရှင်းတယ်စာရွက်လေးကိုထည့်လိုက် Heb je wel eens? စာရွက်လေးထည့်ပြီးရင်ဒီမှာကလစ်လေးရှိတယ်အဲ့ဒီကလစ်လေးကိုရှိပြီးတော့လိုဘလိုမျိုးချိန်မိပေးလို့ရပါတယ်စာရွက်နဲ့ကွက်တိကြအောင်ထည့်ပေးရမယ်နော်ပြီးရင်ဒီမှာဘိန်းတုံးလေးရှိတယ်အဲ့ဒီဘိန်းတုံးလေးမှာဒီကဲကိုရွေးပေးရပါမယ်လှည့်ပြီးတော့ရွေးပေးမယ်သူ့မှာထူးခြားချက်တစ်ခုရှိတယ်အဲ့ဒါကတော့ဟာတိုင်းဆိုရင်အမတို့ကဒီဘက်ဘေးကကလစ်လေးကိုဖိချတယ်ပေါ့နော်အောက်ကိုနှိပ်ချလိုက်တယ်ဒီနီကဲမှာကျတော့အောက်ကိုမနှိပ်ချဘူးနော်အပေါ်တင်ထားပေးရမယ်ဘာဖြစ်လို့လဲဆိုတော့ A3 မှာလည်းဒီကဲဆိုပြီးတော့ရွေးပေးရမယ် A3 စာရွက်ထက်ရှင်လို့ရှိရင်ဒီရဲ့ဘေးကခလုတ်လေးကိုနှိပ်ချရမယ်ဆိုတော့ကိုကဒီမှာဆိုရင်ဒီကဲဖြစ်နေတဲ့အတွက်ကြောင့်မလို့ဒီခလုတ်လေးကိုအောက်ကိုနှိပ်ချစရာမလိုဘူးเนาะဒီအပေါ်မှာလည်းဒီတိုင်းပဲထားရပြီနော်ပြီးရင်ပိတ်လိုက်ပါမယ်တတိယဘန်ကိုဖွင့်မယ်တတိယဘန်မှာကျတော့အမတို့က A4R ကိုထားမယ် A4R ဆိုတာက A4 စာရွက်အလျားလိုက်ကိုပြောတာပါအဲဆိုရင်ကနစ်လေးကိုတက်မယ် A4R ကိုရှာမယ် A4R ကဒီမှာခုဘေးနားမှာမြင်းချောင်းလေးရှိတယ်အဲ့ဒီတိုင်းလည်းအဲ့မှာပေါက်လေးကိုကနစ်ကိုရှင်းလိုက်ပါမယ်ပြီးရင်စာရွက်လေးကိုထားပါမယ်စာရွက်လေးကိုထားမယ်ကနစ်လေးကိုဥပယောဒီစာရောဖိပြီးတော့လိုဘလိုမျိုးစာရွက်နဲ့ကွက်တိကြအောင်ဖိပေးရပါမယ်ပြီးရင်ဒီမှာ
ADR ဆိုပြီးတော့စာရွက်အစနေအလိုက်လေးကိုယူပေးရပါမယ်ပြီးရင်ဒီဘက်ဘေးကကလစ်လေးကိုထိချထားပေးရပါမယ်နော်ကလစ်လေးကိုအောက်ကိုဖိပေးရတာလူရပြီဆိုရင်ဘန်လေးကိုဖိလိုက်ပါမယ်also ဘန်ခွင့်မယ်also ဘန်ထဲမှာမတို့က April စာရွက်ကိုနေရာချမဲ့တော့ကြောင့်မလို့ April ကိုရှာမယ်မ April လေးတွေ့ပြီကလစ်လေးကိုထည့်မယ်ပြီးရင် April စာရွက်လေးကိုနေရာချမယ်ဒီမီလေးထည့်ပေးရမယ်နော်အမလက်တစ်ဖက်တည်းဟန်ပို့လို့ဟန်မီလေးထည့်ပေးပါပြီးရင်ကလစ်လေးကိုလိုမျိုးစာရွက်နဲ့ကွက်တိကြအောင်စိန်ညှိပြီးတော့ထားပေးရမယ်ဒီမှာကအမတို့ကထူးခြားချက်ရှိတယ်လို့ပြောခဲ့ပြီးနော်အရှိမလဲဒီကအတရားလိုက်ကိုပဲရွေးပေးရပါမယ်သူ့ရဲ့ထူးခြားချက်ကတော့ဒီဘက်ဘေးကခနုတ်လေးကိုအောက်ကိုဖိချပေးရပါမယ်ဖိထားတော့အောက်ကိုချတာပေးတယ်အဲ့ဒါမှအေတမီစာရွက်ထွက်လာမှာဖြစ်ပါတယ်ခုနကဒီကစာရွက်ကြတော့အမတို့ကခနုတ်ကိုအောက်ကိုမနှိပ်ချဘူးနော်အပေါ်ကိုပဲတင်ထားပေးမယ်အဲ့ဒါမှဒီကစာရွက်ထွက်လာမှာဟုတ်ပြီသိလိုက်ပါမယ်ခုမတို့နေရာချထားတဲ့စာရွက်လေးတွေကိုCopier ရဲ့ screen မှာကြည့်မယ်နော်အဲ့ဒီတိုင်းဖြစ်ပလားလေခလုတ်လေးဖွင့်ပါမယ် Copier ဆက်ရဲ့ဖြစ်လေးဒီမှာနော်ရိုးလေးနှိပ်လိုက်ရုံတစ်ချက်ဆောက်ပေးရပါမယ်ဟုတ်ပြီကိုထားရတဲ့နေရာချထားတဲ့စာရွက်လေးတွေရဲ့အနေအထားကိုပြီးချင်နေဆိုရင် paper slab မှာ bit နေမယ်အမတို့ပထမဘန်းမှာက A4 downlight ကိုထားရတယ်ဒုတိယဘန်းမှာက legal ထားရတယ်တတိယဘန်းမှာက A4R စာရွက်အတရားလိုက်ထည့်ထားတယ်သဒုထဘန်းမှာကျတော့ A3 စာရွက်လေးကိုထည့်ထားပြီးတယ်နော်ဒီမှာအပင်ပေါ်နေပါတယ်အားလုံးကိုကျေးဇူးတင်ပါတယ် like and subscribe လုပ်ပေးကြပါနော်နားမလည်တာရှိရင် comment မှာမေးပါရပါတယ်